อันซีซาโจ้ยอันนี้ตารางก็สลักกันสวยทับีแล้วนักการเมืองเช่นจะเป็นชอบจริงหรือปีตั้งแต่ดูอารมณ์ที่ส่งสุนีจาบุลูอัดเดลูอาซีเอสส์กับเบลสุไลบาร์ที่ตระหนักรู้อันดูเป็นปูทับอะไรเช่นเช่นมีเป็นเลยทุกอย่างก็คือเช่นมีตั้งแต่รู้อาซีเอสส์อีกตัวนี้เนี่ยเลือกเช่นที่ตอนนั้นเราพิจารณาคำว่าเยสีตัวดูซาโจ้อันซีเย่อันนี้ตารางก็สลักกันสวยทับีแต่ไม่ติดเงี้ยอีจังบุตัวสุยแต่สายดูอารมณ์ตัวส่งสุนีมุลูพูลูบีลูพี่ว่าเลยชอบเดินลูบีตัวส่งสุนีมุลูมาลูเพ่แล้วนักการเอ็งอาตงบีพิเศษในจามาสุยปีส่งไหนดอกมาพูดลูแต่บีเล่พิเศษบีสิลูนี่ยิ้มมุลูพิเศษก็ปีดูเล่ทุกข์ยาวลานในเอชเอ็นเอกูมีตัวนี้แล้วเจ้าคุณลูพิเศษสุราพิเศษลูอาซีเอสพิเศษส่วนสิ่งดูทุเรียบมุจิองค์เขาพิเศษว่าเลยสรุปจริงนะก็จะรู้เจ้าไม่มาในงานตอนในงานต้องยิ่งเปลี่ยนเด็กในงานยิ่งเป็นหนาที่เป็นหนาลงอ่ะเราซื้อยาดอกบ้านเราเราจำรู้ที่อีอันเนี่ยเล่นในอีอันเนี่ยเวทเวรจะแพ้ในจะใครจะอันไหนจะไอ้เช็คก็โอ้ชิดอยู่ในชิดเช็คตอนไม่จริงตัวคุยซื้อยาตอนไหนเด็กด้วยมีนอนมาที่ย่านมังคุกอะไรแต่จำรู้ลุงนี่เราไม่พิสูจน์ถูกยังยังจะชนุยจ้ะทุเรศหลุดตะโพมิวเนเวก้องมุงโตยาละยาชิลิงเมย์ชุดเดียวเอ็มยูมีนเอาไว้หน่อยแต่จำรู้เอ็มยูพิสูจน์ชนุยเนี่ยชนุยโตน้องชงโตเอ็มพีที่มาป่าเรนนี่ตาเป็นตายเมย์แต่ในการรบกันแต่คำว่าเยสัยตัวดูซาจูเอ็นซีเอโกสุยาตั้มท้อคิดตอนเนี่ยแต่ในนั้นตัวนี้ลันนักการพูดเรื่องเล่มยี่ทุกเรามาพบไปแต่ยูเอ็นยาญี่ปุ่นเนี่ยอุยบัตตั้มกันในงานวิกาเลยอดีตเด็กพี่เล่มยี่ทุกเรจาร์ซาจูพี่เดลูเลสัวเลยเอ็นซีซาจูกันนี่ตัวเองตัวส่งสุนีจาวีแต่ปีเอโอชูยสันนี่กูพิบิ้นพยองเลวูพี่เป๋เมย์ชอบเดินมาลงในเกเรตัวเจ้าNCA ရဲ့ကောင်တဲ့ဖော်မှုလုပ်ငန်းစဉ်တွေရှေ့မတွန်းနိုင်ဖြစ်ခဲ့တာဖြစ်ပြီးတွဲဆောင်ဆွေးနွေးမှုနီးလမ်းနဲ့သာ Federal Democracy ပြည်တော်စုကိုတည်ဆောက်ကြရမယ်လို့ဩဂုတ်လ18ရက်နေ့ကနေ20ရက်နေ့အထိ ACS ဌာနချုပ်မှာပြင်ပတဲ့6လပတ်အစည်းအဝေးအပြီးထုတ်ပြန်ချက်မှာဖော်ပြထားတာပါ NCA စာချုပ်ဟာမြန်မာနိုင်ငံလွတ်လပ်ရေးရပြီးတဲ့အချိန်ကနေစလို့ဖြစ်ပွားခဲ့တဲ့နှစ်ပေါင်း60ကျော်ပြည်တွင်းစစ်ကိုခြုံငိမ့်ဖို့ကြည်မာတဲ့အကျိုးပြုမှုတွေဖြစ်ပေမဲ့ငြိမ်းချမ်းမှုကိုမလိုချင်တဲ့စစ်တပ်ရဲ့လုပ်ရည်တွေကြောင့်ပျက်စီးသွားခဲ့တာလို့နိုင်ငံရေးလှစ်လာသုံးသပ်သူဦးတန်းစုနိုင်ကပြောပါတယ်။အကြမ်းဖက်မှုတွေကိုအစားပြုပြီးတိုင်းပြည်တည်ငြိမ်မှုမရှိအောင်လုပ်ခဲ့တဲ့အာဏာသိမ်းစစ်တပ်နဲ့တွဲဆုံဆွေးနွေးမှုတွေလုပ်ဖို့ဘယ်သူကမှယုံကြည်တော့မှာမဟုတ်ဘူးလို့လည်းဆိုပါတယ်။နိုင်ငံရေးရာတိုင်းပြည်ကောင်းအောင်ရောင်းဖြစ်စီမံစစ်တာတွေအားလုံးကိုစစ်ကောင်စီကဖျက်ဆီးလိုက်တာဖြစ်ပါဘူး။လူတို့ကမယုံကြည်တော့ဘူး။လူတို့ကစစ်ကောင်စီကိုမယုံကြည်တာတွေမဟုတ်ဘူး။စစ်တပ်ကိုမယုံကြည်တော့တာ။ကိုယ်ကဆိုင်ထွက်ပြီးတော့ကိုယ်ရဝယ်ရင်တော့သတ်ဖြတ်နေတယ်။သူတို့ကစိတ်ကိုမုန်းသွားတယ်။အဲဒီနေရာမှာဘယ်လိုဒီနည်းဒီစကားလေးပြောနေလဲ။ဘာမှအသေးအမှတ်မရှိဘူး။လူတို့ကလည်းမယုံကြည်တော့ဘူး။တနင်္ဂနွေပြခတ်တက်ခတ်မှုရေစေးသဘောသူစာချုပ်မှာလက်မှတ်ရေးထိုးခဲ့တဲ့အင်အားကြီးတိုင်းသားတော်လှန်ရေးလက်နက်ကိုင်အဖွဲ့ဖြစ်တဲ့ကရင်မျိုးသားအစည်းအရုံး KMU ကတော့ SCA စာချုပ်ကပြက်ပြက်သွားပြီလို့ပြောဆိုထားတယ်လို့လက်ရှိနိုင်ငံရေးအခြေအနေအရတွဲဆုံဆွေးနွေးမှုကအလုပ်ဖြစ်မှာမဟုတ်ဘူးလို့လည်းတိုင်းသားတော်လှန်ရေးလက်နက်ကိုင်အဖွဲ့တချို့ကယုံကြည်ထားကြပါတယ်။ဒါပေမဲ့ SCA စာချုပ်မှာလက်မှတ်ရေးထိုးခဲ့တဲ့တိုင်းသားတော်လှန်ရေးအဖွဲ့တချို့ကတော့အာဏာသိမ်းစစ်ကောင်စီနဲ့ဆက်လက်ဆွေးနွေးနေပြီးအဲ့ဒီဆွေးနွေးမှုတွေမှာပါဝင်နေတဲ့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSS SSA ကတော့ SCA စာချုပ်ကပြက်ပြက်သွားပြီလို့ပြောဆိုလို့မရဘူးလို့ပြောပါတယ်။ NCA ပြက်သွားတယ်ရေလိုတော့တော့ရှင်းတော့မပြောနိုင်ပါဘူးနော်။အဲ့တော့ရှင်းတော့ပြောနိုင်သေးပါဘူး NCA ဆိုတာတကယ်နင်းနင်းနော်နော်နဲ့လုပ်ထားတဲ့ဟာလည်းမဟုတ်လေ။ဒီတော့ပြင်ပါဦး။ငံတကာလည်းပါဝင်ပြီးတော့တည်ပြီးဖြစ်ပါဝင်ထားတဲ့အမှတ်ထိုးထားချက်တဲ့ချွေးလေးတော့ဒါပေမဲ့ခုနပြောသလိုပေါ့သူပိုက်ဖို့ပိုက်ဖို့မိဖို့မိကတော့အမြင်ကိုဒီကိုကြည့်တော့ရှိကြတော့ဘောလေအဲခါကျတော့ကျွန်တော်အမြင်နဲ့တော့တင်ပြပြည့်ပြည့်သွားပြီလို့တော့ကျွန်တော်လည်းမဆိုနိုင်ဘူးဘောလေ SCA စာချုပ်ကိုဦးသိန်းစိန်စိုးရလက်ထက်2015ခုနှစ်မှာတိုင်းနယ်လက်နက်ကိုင်အဖွဲ့ရှစ်ဖွဲ့ဖြစ်တဲ့ကရင်မျိုးသားစီယုံ KMU ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS ရခိုင်လူမျိုးရေးပါတီ ALP ကရင်ငြိမ်းချမ်းရေးကောင်စီ KNLAPC ပုံမျိုးသားလူမျိုးရေးအဖွဲ့ချုပ် PNLO ဒီမိုကရေစီအချို့ပြုကရင်တပ်မတော် DKVA ချင်းမျိုးသားတပ်ဦး CNF မြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF အဖွဲ့တွေကလက်မှတ်ရေးထိုးခဲ့တာပါအဲ့ဒီနောက် NLD အစိုးရလက်ထက်2018ခုနှစ်မှာတော့မွန်ပြည်သက်ပါတီနဲ့လာဟုဒီမိုကရက်တစ်အစည်းအရုံး ADU တို့ကလက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်
လက်ရှိစစ်တပ်အာဏာသိမ်းတဲ့ကာလမှာတော့အဲ့ဒီလက်မှတ်ရေးထိုးထားတဲ့အဖွဲ့ဆယ်ဖွဲ့တွေကနေကရင်မျိုးသားအစည်းအရုံး KMU မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF နဲ့ချင်းမျိုးသားတပ်ဦး CNF တို့ကအာဏာသိမ်းစစ်ကောင်စီနဲ့ဆက်လက်ဆွေးနွေးမှုတွေမလုပ်တော့ဘဲစစ်တပ်နဲ့တိုက်ပွဲတွေပြန်လည်ဖြစ်ပွားနေပါတယ်ကျွန်တော်အောင်သူပါခင်ဗျာ